Ini Sunday November November ni saya ni Natalna Sachau Bishan Singapura nang yang Bishan di Tama Pemohon Wai Wisa Lodek Wai Wisa Dekari Nabiro Tanggari Nabiro Singapura Mata Nak Biu Ni Dek Tanggaromnya Upadaka Upadika Nya Alon Dek Mudidak Kemetan Pisipu di lu atan tu ina jemsi pare, nauta kare le wewe sate ne le jempi dam si pare, tetan lu tanya na, tetan lu tanya. Lu na le lu ehong, mudi da kama tangu ta kara ka, mudi da kama tangu ta kara ka, piti kama tangu le pong kore, tariya ro. Wa sana pina piampiro sanse mesu ino o technical term di eti jaro mahobo piti kama tango tida puara miwuda piti ka tuga tadi bata asashi tadi diari na lekna ito ma jishu na ne piro pipo lare yalla lura so nane tabi me mudita karo Demenda tu buah juga ada, ayam separe. Muri dah, demenda tu buah juga ada ayam. Macam PD kemudian tu pom pio yang PD tu segelungu, ni masa kan ini tahun ni separe. Muri dah tu pio yang no, muri dah karo. Muri dah tu nomor naro, ada segelungu ni uro. Pali do otai tahun juga ada separe. Di ni ama PD sura. Vipatananya pshilalu Manyan ponyan pshilalu pshita piti ku dhamma piti kore Dhamma piti Ay dhamma piti sima yao te yara ma Ne sima wa ma Piti pshinaimbo te iye jire Piti pshinaimbo Loki nepe ma Loki nepe sura ha Di lumuye nepe ma pshita Loki piti ule pshore Na pido Kodrapu nya majoghe ma Pshite piti Tiyagaro pshinevi nyansin tiyagaro pshinevi Dhamme loki nya nama bashi tireko Tiyag Tupo ne tija pyo ya Arariyo lebe Loki rea piti lo khora ba Dhamme Tine tika pyo lo raro Arihariwa sansepo maho pao Ne zembo wa ma Piti pi aung pelu luk mai, piti ma pi ya, pelu soju di pita te suri haliku, nai jen tak pai pio jen. Adi karo, cengku abe jen, cengjamu abe jen. Piti pi ya, di ni api murida pi ya, to positive emotion pi ya piro. Kanao pen mamu, sik pen mamu, nukus lo, kanai ne de. English word resilience shi de kho ra bo resilience shi mo khan ne khana ko le mo khan ne sait le mo khan ne di a kha a ye ji de di positive emotion shi bo kaung na de lou ja de sin mwa ne pi lo thana pyu ni ja de thang ga ro shin ti mya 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 ma chang 14 chang naw di chang mya ko Dota aung, lila mumishi aung, thana bhiure niya ma, tiyao mushi aung so bhiro, thapa ni jare, kaya a nya na a bhisi a, thana a, thapa ni jare, ubadaka ubadika, thana bhi boku miya, singa ma, apyeng a ne bhiro, singa bu apyeng, nangay apyeng pa ma, ti jare, atende, leshi, tama taung lo to, Dhamma Maunamaru, Tisa Paramidu, Mahamunidu, Pinya Paramidu, Mingla Vihara Aten, Chantaka Aten, Nau Tato Taika Aten, Bidma Foundation, Sashi Dipshin, Aten Di, Nyai, Aalong Chuzha Vida Lop Ni Chara. Di Lop Ni De, Thay Ma, Akaunga Ni Akaunga Thwepu, Patanthapo Ni Pyo Yen, Kutalo Dhamma Kutala Tha Dhamma Tha, Kudua ne bhiro kudua pshise po te upa ne dhya bhise na bhise o kudua ne kudua pa sepse po. Thao dhanda po ne pyo me so ne lepe. Ammao adi alenga ne bhiro alenthe upe setwa po.
အလင်းထဲနဲ့အမောင်မသွားဆိုအလင်းထဲနဲ့အမောင်သွားဆိုဘာပြောတာတော့လှုပ်တာတော့ကောင်းတာလှုပ်တာပဲဒါပေမဲ့လှုပ်ခြင်းနဲ့တခါတခါသဘောထားခြင်းမတိုက်ဆိုင်လို့ဟောတခါတခါစိတ်ပင်ပန်းလို့တခါတခါကိုယ်ပင်ပန်းလို့အဲ့ဒီလိုစိတ်ညစ်မှုတွေစိတ်ကွက်မှုတွေတိမခံနိုင်မှုတွေအဲ emotion ရပေါက်ကွဲမှုတွေဖြစ်လာတာမျိုးအဲ့ဒီမျိုးဖြစ်တဲ့ဆိုရင်အလင်းထဲမှာရှောက်တာအလင်းထဲမှာရှောက်တာတော့မှအမောင်ကတစ်ချက်တစ်ချက်လာပြီးတော့ထိုးနေတယ်တခါတခါကျတော့စိတ်တွေညစ်စိတ်တွေဖြစ်ပြီးတော့အလင်းကနေအမောင်ကိုရောက်သွားတာမျိုးတွေလည်းရှိတတ်တယ်ပဋ္ဌာန်းအနေနဲ့ပဋ္ဌာန်းတရားတော်အနေနဲ့ဆိုရင်တော့ကုသလောဓမ္မောအကုသလတ္တဓမ္မသဥပနေတ္တပစ္စည်းနာပစ္စည်းရောဆိုတာကုသိုလ်လောက်တာနေပြီးတော့အကုသိုလ်ဖြစ်သွားတယ်တဲ့ဥပနေတ္တအဲ့ဒီလိုဟာဒီမြတ်စွာဘုရားကအတိလင်သတိပေးထားတော်မူတယ်အဲ့တော့ပုရိသေလူသားအလျောက်ဘုံမနုမဒီပိဋိလေးရရှိထားတယ်ဆိုရင်ဒီပိဋိလေးအကျင့်ပါထားတယ်မုဒိတာကျင့်ပါတာလည်းဆိုရင်မုဒိတာကျင့်ပါတာလည်းဆိုရင်တော်နိုင်ကိုယ်နဲ့တဘောချင်းမတိုက်ဆန်တဲ့လူတွေကိုလည်းကိုယ်ကနားလည်းပေးနိုင်တယ်တိခံပေးနိုင်တယ်ကိုယ်နဲ့မတူတဲ့အကြံဉာဏ်တွေအတွေးခေါ်တွေပြောပြအောင်နဲ့ကိုယ်စိတ်ကချက်ချင်း negative ဖြစ်မသွားဘူး resilience ကောင်းတယ်ပေါ့ psychology မှာ short term memory နဲ့ long term memory ဆိုပြီးတော့ဒါ1960ကုန်းကနီးလောက်မှာစပြီးတော့အမေရိကကဆိုက်ကောလော်ဂျစ်တွေစပြီးသူတွေနဲ့လှုပ်လာ short term memory ဆိုတာကခဏတစ်ပြုတ်ပဲမှတ်မိတယ်ခဏတစ်ပြုတ်ပဲမှတ်ဉဏ်ကတိမ်ထားနိုင်တယ် short term memory နောက်အဲ့ဒီ short term memory ကသူကအကြာကြီးသူကမခံဘူးနောက်ပြီးတော့သူ့ရဲ့ capacity ကွန်ပျူတာအနေနဲ့ပြောမယ်ဆိုရင်တော့သူ့ရဲ့ capacityသူရဲ့ gigabyte ကနည်းတယ်အများကြီးမဆန်ဘူးနောက်ပြီးအဲ short term memory ထဲမှာ information တစ်ခုတစ်ခုဆိုရင်မိနစ်တစ်မိနစ်ရဲ့တဝက်လောက်ပဲ second 30လောက်ပဲနေတယ်တဲ့သူတို့သူတွေနဲ့လှုပ်ချက်ရ capacity ကမများတဲ့အတွက်ကြောင့်မလို့ information အသစ်တွေရောက်လာတယ်ဆိုရင်အဟောင်းကိုဒီလိုပဲ push လုပ်တာပဲ don't hold အဲ့တော့တွန်းထုတ်ခံရတဲ့ဟာကကုသိုလ်ဖြစ်နေတဲ့အသက်ရောက်လာတဲ့ဟာက negative ဖြစ်ပြီးတော့ဒီအကုသိုလ်ဖြစ်နေတယ်ဆိုရင်ဒီလိုပဲအကုသိုလ်တွေလှုပ်ရင်းနဲ့ပြောင်းလှုပ်ရင်းနဲ့ပြောင်းအိပ်ပေါင်းနဲ့ဖာကောက်တယ်လို့မျိုးဒါကြောင့်တက္ကတက္ကမများတာနာပြည့်ရဲ့နေရာမှာကိုလှူဒန်းလာတဲ့ဟာကိုဝေဝိသကိုကာယအညာနာလူထားတဲ့အဲ့ဒါအဲ့ဒီဟာတွေကမကြမပြန်ပြီးတော့တွေးဖို့အဲ့လိုပြန်ပြီးတော့တွေးတာကို reflection ခေါ်တာပေါ့အင်္ဂလိပ်လိုတော့ပါဠိလိုတော့အနုပတနာလို့လည်းခေါ်တယ်ဒီအနုတ္တိဆိုရင်ပို့ပြီးတော့ဟာဖြစ်တယ်အနုတ္တိကပို့ပြီးတော့မှန်ကန်တယ်ဒီကမ္မဋ္ဌာန်းနေထဲမှာမြတ်စွာဘုရားကဇာကနုတ္တိဆိုရင်စာကမိမိလှူဒါန်းတဲ့ဟာဝေဝိဇ္ဇာလှုပ်ထားတဲ့ဟာတရားနာထားတဲ့ဟာအဲ့ဒီဟာတွေကိုပြန်ပြန်ပြီးတော့သတိရတာအနုကအကန်းနဲ့အကန်းသတိက remember to remember again and again အဲ့ဒါ reflection လို့ခေါ်တယ်လှုပ်ထားတဲ့လှူထားတဲ့ဒါနကိုပြန်ပြီးတော့လှူထားတဲ့ဒါနကိုပြန်ပြီးတော့ခဏခဏတရိယာအဲ့ဒီဟာကိုဇာကနှုတ်တိတဲ့အနှုတ်တိဒီစကလုံးနဲ့မှတ်ထားအနှုတ်တိတဲ့ဘာတဲ့တော့အနှုတ်တိအနုနဲ့တတိအနုက again and again တတိကအမှတ်ရတီလာဆောင်ထားတယ်ဥပုပ်နေတယ်မှာတီလာသွားဆောင်တယ်အဲ့ဒီဟာကိုပြန်တွေးပြီးခဏပြန်တွေးသီလနှုတ်တိအဲ့တော့နှုတ်တိဆိုင်ပါရှိတဲ့အထက်မှာဒီနေ့တော့အဲ့ဒီဆိုင်ပါကိုရှင်းပြဖို့မဟုတ်ပါဘူးအဲ့ဒါတွေကိုပြန်တွေးပြီးတော့မုဒိတာဖြစ်ဖို့ပြောပါတယ်ဒါလေးကိုရည်ရွယ်တယ်
စင်ကာပူနိုင်ငံလူဦးရေ၅သန်းကျော်ထဲမှာမြန်မာလူမျိုးတွေဒီမှာလာပြီးတော့အလုပ်လည်းလုပ်ကြတယ်ဆရာတို့လည်းလာပြီးတော့ဌာနပြုကြတယ်မြန်မာကျောင်းဆက်လက်ကျောင်းရှိတာမလုံလောက်ပါဘူးအလုပ်အလုပ်နဲ့ပတ်သက်လူကြီးတွေဌာနပြုတာတစ်မျိုးကလေးတွေကိုဌာနပြုတာကတစ်မျိုးမြန်မာမဟုတ်တဲ့စင်ကာပူနိုင်ငံသားတို့ဌာနပြုတာတစ်မျိုးစင်ကာပူနိုင်ငံမှာနေပြီးတော့တလောက်တိုးတက်တဲ့ technology တွေအသုံးပြုပြီးတော့နိုင်ငံခြားဌာနပြုတာတမျိုးဌာနပြုံပြုနေတဲ့အများကြီးရှိတယ်အများကြီးရှိတယ်ရှိတဲ့အကြောင်းတွေနဲ့မလောက်ဘူးရှိတဲ့ကိုလုံးလုံးနေတဲ့တကားတွေနဲ့မလောက်ဘူးကလေးစကားနဲ့ပြောရင်တော့တို့တကားများဌာနပြုနေရမှာအချင်းချင်းပါမှလှုပ်ဖို့မရှိဘူးအချင်းပါမှပြိုင်ဖို့မရှိဘူးဘာဖြစ်လို့တော့ဆိုတော့လှုပ်ရတဲ့အရန်များလို့လှုပ်ရတဲ့အရန်များလို့အဲကြောင့် competition နဲ့ပြီးတော့ cooperation ပြိုင်ဆိုင်မှုနဲ့ပြီးတော့cooperation ပူးပေါင်းဆောင်ရွက်မှုဖြစ်အောင်ဆိုမူတည်တံလိုအပ်တယ်။ဒီအရမရှိဘဲနဲ့မိသားစုအတွင်းမှာတော့မှ cooperation မဖြစ်နိုင်ဘူး။ competition ပဲဖြစ်မယ်။ဘုန်းတို့မြန်မာနိုင်ငံမှာဗုဒ္ဓတက္ကသိုလ်နဲ့ college ပြီးခဲ့တဲ့နေ့အစလောင်းစာပြီးတော့ပေါ်လာတယ်အခု20ကျော်30နီးပါးရှိဒါမှမဒီတက်သူဒီ quality ရှိတဲ့ capacity နဲ့လောမယ့်အလုပ်ဆိုရင်လောမယ့်အလုပ်ကအရင်များနေတယ်လောရမယ့်အလုပ်ကအမနာများနေတယ်ဘယ်လို့မှပြိုင်ဆိုင်ဖို့မလိုဘူးပြိုင်ဆိုင်ဖို့မလိုအပ်ဘူးပြိုင်ဆိုင်ခြင်းမရှိဘူးလောစရာရှိတဲ့အလုပ်တွေအများကြီးရှိနိုင်ငံခြားမှာလည်းဌာနပြုဖို့အများကြီးလိုအပ်တယ်ဒီလာမယ့်နှစ်အတွင်းမှာဆာဘီယာနိုင်ငံနဲ့ဟန်ဂေရီနိုင်ငံမှာဘုံကြောင်းတည်ထောင်ဖို့လုပ်နေတယ်။ဟိုတကားတွေကတောင်းဆိုလို့အဲ့ပဲသွားပြီးတော့ကြည်တယ်ဆိုရင်ဩတန်ခါတပါတပါမြင်ရဖို့မလွယ်ဘူး။သူတို့စီစူးစားပြီးတော့ပင်မခံပြီးတော့ဌာနသွားပြုဖို့တန်ခါတော့ရှာရတာဒါလည်းမလွယ်ဘူး။အဲ့တော့လုံးမအလုပ်တွေအများကြီးပဲပြိုင်ဆိုင်ဖို့မလိုဘူး။ပြိုင်ဆိုင်ခြင်းနဲ့စိတ်ကသူ့အတူအလိုလိုပေါ်လာတာ။ဘာကြောင့်ပေါ်လာတာတော့ဆိုတော့ကိုယ် insecure ဖြစ်လို့တခါတခါ insecure ဖြစ်တယ်။ကိုယ်နဲ့တူတဲ့အလုပ်နောက်တယောက်ကလာလုပ်တယ်ဆိုရင် insecure ဖြစ်သွားတယ်။ဘုံ Oxford မြို့မှာကျောင်းတည်ထောင်ခံနေတခါဒီစီဝေးလောက်တခါကျတော့အစောကြီးကတိလာတဲ့ဒရီလင်ကဆရာမကြီးတယောက်လန်ဒန်တက္ကသိုလ်မှာစာပြတယ်။ဒါဘာပြောဆိုတော့အရှင်ပြတဲ့လန်ဒန်နဲ့အောက်ဆွေကြားထဲမှာမြို့တစ်မြို့မှာကျောင်းတစ်ကျောင်းတော့ပေါ်လာတယ်တဲ့ဒရီလင်ကကျောင်းတစ်ကျောင်းနောက်ပြီးတော့အရှင်ပြနဲ့တည်တဲ့အင်္ဂလိပ်ဘုန်းကြီးတပါလန်ဒန်မြို့ထဲမှာဟောရိတ်သာတည်ထောင်နေတယ်တဲ့။အရှင်ပြတို့ပြိုင်ဖက်တွေတော့ဖြစ်ကုန်တော့မယ်တဲ့။ဘုမောပြောတယ်အလုပ်တွေတလောက်များတာဘလို့ပြိုင်ပဲဖြစ်မှာတော့သူတို့လုံနိုင်တဲ့ဟာလည်းကိုမလုံနိုင်ဘူးကိုလုံနိုင်တဲ့ဟာသူတို့လုံနိုင်တာတော့မကိုလုံနိုင်တဲ့နေရာသူတို့လုံနိုင်ခြင်းမလုံနိုင်မှာဒါကြောင့် work distribution ပုံစံမျိုးနဲ့ကြည့်ပြီးတော့ work distribution ပုံစံမျိုးနဲ့ကြည့်ပြီးတော့လုံလုံကြတာပေါ့မြတ်စွာဘုရားတဏ္ဍာဒီယဟန်60ယဟန်တာ60ရှိတဲ့အခါကျတော့အလုတ်အယံများတဲ့အဝိဇ္ဇာတွေနဲ့ဖုံးလွှမ်းနေတဲ့လူတွေဒုက္ခရောက်နေတဲ့လူတွေဒေါသမိတွေလောင်ကျွမ်းနေတဲ့လူတွေ jealousy မိတွေလောင်ကျွမ်းနေတဲ့လူတွေ negative emotion တွေနဲ့လွန်မိုးနေတဲ့လူတွေအများကြီးတွေ့တော့မြတ်စွာဘုရားကကဲယဟန်တို့အจิตယဟန်တို့ပါ60တလန်းနဲ့ကိုနှစ်ပါးမသွားရဘူးတို့ကလူနဲ့လူနဲ့နဲ့နဲ့ကြဲကြဲဝိုင်းမယ်အဲ့လိုလိုအခုလည်းပဲတကဘာလုံးမှာလူကြီးတန်းခွန်းခွန်းထောင်ကျော်ရှိတယ်ဘုံတို့ရှိတဲ့တန်းကားတွေထဲမှာတချို့ကစာတင်တော့ရှိသေးတယ်အလုတ်လုံးနိုင်တဲ့ဌာနပြုနေတဲ့တန်းကားတော့ဖြန့်လိုက်မယ်ဆိုရင်ဘယ်လို့မှ supply and demand မမြဘူးအဲ့တော့
ဒီနေ့မနေ့တရားထိုင်ဖို့ဆိုတဲ့နေရာမှာဘုံဘုံလာပြီးတော့ပြုစုတဲ့မေဒွန်တက်သူက PhD အဘိဓမ္မာနဲ့ပတ်သက် PhD လုပ်နေတဲ့အဘိဓမ္မာပညာရှင်အရှင်ပညာဘောကဆိုရင်ဒါဝဇိဘေးဆရာတော်လည်းပဲဒီလိုပဲတစ်ဖက်ကကြောင်းတက်ရနေဒီမှာလာပြီးတော့ပြုစုတယ်ဝေလူဝင်ကြောင်းဆရာတော်တောင်ကြီးဝေလူဝင်ကြောင်းဆရာတော်ဘန်ကောက်မှာဆေးလာစစ်တော်လည်းအဲ့လိုပဲပြုစုတယ်တောင်ကြီးတိလာပြီးတော့ပြုစုတယ်အဲ့လိုပဲဘန်ကောက်ကိုဆေးလာစစ်တဲ့ဆေးလာကုတဲ့တန်ဃာတွေတန်ဃာတော်တွေနောက်ပြီးတော့အဆက်အသွယ်မရှိတဲ့တက္ကရီတော်တော်များများကိုဒီလိုလိုက်ပို့လူနာပြုစုလာအဲ့ဒီအရာတွေကိုအသေးစိတ်တစ်ခုစီတစ်ခုစီပြန်ပြီးတော့ဘယ်ချိန်မှာဘယ်ဆရာတော်ကိုဘယ်တက္ကရာကိုဘယ်လိုလိုက်ပို့တယ်ဘယ်ချိန်ထွက်သွားတယ်ဆေးုံရောက်သွားတယ်ဘယ်လိုကူညီတယ်ဘယ်လိုအားပေးတယ်ဆရာဝန်ပြပြီးတော့ဆေးုံတက်ပြီးတော့ဘယ်လိုကောင်းပြီးတော့ပြန်သွားတယ်အဲ့ဒါပြန်တွေးပြီးတော့စိတ်ထဲမှာပီတိဖြစ်ဖို့ကိုယ့်အကိုပီတိဖြစ်ဖို့ဒီနေ့ဒီမှာတရားထိုင်နေတဲ့ကျိုင်းတုံးဓမ္မရိယအကြောင်းကတာယုဆရာတော်အရှင်နန္ဒမေတ္တာဆိုရင်လည်းတတော်ကြီးဆရာတော်90ကျော်တတော်90ဆရာသမားဟိုပြုစုတယ်သံဃာတွေပြုစုတယ်ကိလနာတွေပြုစုဖို့တယ်အဲ့ဒီဟာတွေကိုပြန်တွေးပြီးတော့မုဒိတာဖြစ်ဖို့ကပိယဥအောင်မင်းဆိုရင်လည်းပဲဘုံဌာနပြုတဲ့နေရာမှာပြည်တွင်းဌာနပြုတဲ့နေရာမှာနေရာတိုင်းလိုက်ပြီးတော့ဝယ်ဝေဆန်လို့အရေးပြက်အလုတ်ပြက်ပင်မန်းခံဖြေရစာကြိုက်ကြုံတဲ့ကြုံရစာအခုတော့စင်ကာပူနိုင်ငံတိလိုက်ပြီးတော့ပြုစုတယ်ချစ်ထောက်ခွဲဘုံဝါချစ်ထောက်ခွဲထားတော့အဲ့တော့ဓာတ်တွေကိုတစ်ခုစီတစ်ခုစီပြန်တွေးပြီးတော့ PT ဖြစ်ပေါ့ဓမ္မဒေါင်းလုဒ်တကကိုကျော်လင်းဆိုရင်လည်းပဲဒီလိုပဲဆရာတော်ကြီးတရားရှားပြီးတော့ဓမ္မဒေါင်းလုဒ်ပေါ်မှာတင်တယ်ဘုံမောရဲ့တရားဟောဘုံတရားတွေအများကြီးသိမဟောရသေးဘူးဟောပြီးတဲ့ဟာလည်းပဲဒီတိုင်းထိန်းသိမ်းရမစနဲ့ကိုယ်မှမရှိသေးဘူးဓမ္မဒေါင်းလုဒ်ပေါ်မှာရှိတယ်ဘုံမဟောရတဲ့တရားကဘုံမလက်ထက်မှာရှိတဲ့တရားတွေပို့တော်များတယ်အဲ့ဒါကြည့်ပြီးတော့မုဒိတာတွေဖြစ်တယ်တခြားဆရာတော်တွေဆိုပြောဖို့မလိုအင်္ဂလန်မှာရှိတဲ့မြန်မာဆရာဝန်တွေဆရာမကြီးတွေနောက်ပြီးတော့ IT engineer တွေ accountant တွေတရားနာကျင်တယ်မြန်မာတရားနာကျင်တယ်ဓမ္မတောင်းလို့ပဲသူတို့ကဖွင့်ကြတယ်တချို့ကအလုံးမသွားခင်တချို့ကြတော့အလုံးအနေပြန်လာပြီးတော့အဲ့မှာအလုံးလို့ရင်းနဲ့တစ်ဖက်ကတရားနာအဲ့ဒီဟာတွေကိုပြန်စဉ်းစားပြီးတော့ဟောငါတို့ဘယ်ချိန်မှာဘာလေးလုတ်တယ်ဘယ်ချိန်ဘာလေးဝယ်ပြီးတော့ဒီ website ကို wind လုတ်ကြတယ်ဘယ်တရားကိုဘယ်လိုရှာတယ်ခက်ခဲရှာတယ်နောက်ပြီးတော့ဘယ်လိုတင်ထားတယ်နာပတူရီအဲ့ဒါကိုနာရတယ်အဲ့ဒါတွေတွေးပြီးတော့စိတ်ထဲမှာပီတိဖြစ်ဖို့ဆွေးဆွေးရောအဲ့ဒါတွေနောက်ဓမ္မတောင်းလို့အဖွဲ့ဝင်များအားလုံးနာမည်မမှတ်မိလို့ဒီမှာနာမည်တော့အကုန်မပြောတော့ဘူးတော့ဆိုလိုတာကမိမိလှုပ်ထားတဲ့ကုသိုလ်တွေအဲ့ဒါတွေကိုပြန်တွေးရတယ်နာကြွလာတဲ့ဆရာတော် it is မြန်မာပြည်ဆရာတော်တွေလည်းပဲဒီရောက်အောင်ပင်ပြီးဝေဝေစာလှုပ်ပြီးတော့တရားပွဲတွေကျင်းပဝေဝေစာတွေလှုပ်ဒီတိုင်းမှာပဲဓမ္မမောင်နှမမိသားစုများလည်းပဲအဲဒီလိုလှုပ်ကြတယ်တရားပွဲတွေလှုပ်ကြတယ်တချို့ကြဝိပဿနာဘက်ကိုအားပေးတယ်အဲ့ဘက်မှာလင်းမှုမရှိအောင်တချို့ကြတော့ပညာရဲ့ဘက်မှာအားပေးတယ်တချို့ကြအဘိဓမ္မာဘက်မှာအားပေးတယ်ကြက်ကလေးတွေပဲအားပေးအကုန်လုံးလိုအပ်တဲ့ကြီးပဲ
အဲ့ဒီလိုကိုလှုပ်ထားတဲ့ကုသိုလ်ကောင်းမှုပြန်ပြီးတော့တွေးရင်သူက short term memory ထဲနေပြီးတော့ long term memory ထဲကိုရောက်ပါတယ် long term memory ကြတော့ psychologist တွေအကြိမ်ကြိမ်သူတို့သူတွေနဲ့လှုပ်ထားတာ capacity အတိုင်းတာမရှိဘူးတဲ့ဒီ hard disk ကအရန်ကြီးတယ်တဲ့ IT သမားတွေကိုပြောရမယ်ဆိုရင် infinite capacity အပမနာအတိုင်းတာမရှိဘူးဘယ်ကြမှာပြတ်တော့ဆိုတာဇရာနှိပ်ဆက်လို့ပြတ်တဲ့ခါကျမှသူကပြတ်တယ်တဲ့ဒီ memory ဒါပေမဲ့ memory သာပြတ်သွားမယ်အဲ့ဒီ memory တွေကနေပြီးတော့ထောက်လှုပ်ထားတဲ့ကံတရားဆိုကုသိုလ်ကံဆိုတဲ့ energy အဲ့ energy ကတော့မပြောက်ဘူးတဲ့တဲ့ဗန်ပညာ physics ဒီမှာပြောသလိုပဲ energy ကသူမပြတ်ဘူး transformer ဖြစ်သွားတာအဲ့တော့မိမိရဲ့ကုသိုလ်တွေကိုကခဏခဏပြန်ပြီးတော့မတွေးဘူးမြတ်စွာဘုရားသူနေဆုံးမထားတဲ့အနုတ္တိမလုပ်ဘူးဝေဝိဇ္ဇကုသိုလ်ကိုအနုတ္တိမလုပ်ဘူးဆိုရင်ဘာဖြစ်တော့သူ long term memory ထဲမှာအားမကောင်းဘူးအားမကောင်းဘူးတချို့ဆိုရင် short term memory ကနေပြီးတော့ long term memory ထဲရောက်ချင်မှရောက်မှတအပေါ်ဝါနေပြီးတော့ပြန်လက်ထွက်သွားတာမျိုးပြန်ပြီးတော့တွန်းထုတ်ခံတာမျိုးရှိရင်တခြား memory တွေတွန်းထုတ်ဖြစ်တာမျိုးရှိရင်ရှိမှာထားကြောင့်ပြန်ပြီးတော့စဉ်းစားပြန်ပြီးတော့တွေးဖို့ပြန်တွေးပြီးတော့မုဒိတာဖြစ်ဘူးအဲ့လိုမုဒိတာဖြစ်တာကိုပါဠိလိုအနုမောဒနာလို့ခေါ်တယ်အနုမောဒနာကမ္မဋ္ဌာန်းလို့လည်းခေါ်နိုင်တယ်မုရိယကမ္မဋ္ဌာန်းလို့လည်းခေါ်နိုင်တယ်ပီတိကမ္မဋ္ဌာန်းလို့လည်းခေါ်ဘလို့ပဲခေါ်ခေါ်ရှိတဲ့ကုသိုလ်ပို့ပြီးတော့ပွားများအောင်စေတနာ၃နံဆိုတဲ့နေရာမှာဒါကိုပရစေတနာလို့ခေါ်တယ်နော်ပါစေနာခေါ်တော့ပရစေတနာပရဆိုတာနောက်ပိုင်းဖြူပြီးတဲ့ကုသိုလ်ဖြူပြီးတဲ့နောက်ပိုင်းမှာကိုယ်ကပြန်ပြီးတော့ဝုံမြတ်ဝန်းတာဖြစ်တာမလုတ်ခင်လည်းပဲ positive emotion တွေဖြစ်လုံနေတဲ့အချိန်မှာလည်းပဲဝန်သာလုတ်ပြီးတော့လည်းပဲပြန်တွေးပြီးတော့မုဒိတာတွေဖြစ်အဲ့ဒါကိုစေတနာ၃ဌာန်ခေါ်တာစေတနာ၃ဌာန်ပြဋ္ဌာန်းယူအဲ့တော့ဒီမိနစ်မုဒိတာကမ္မဋ္ဌာန်းကိုဟုတ်တော့မိနစ်30လောက်ပွားများမယ်ဘုံမောကတော့ဒီလိုပဲခရစ်ဘုံမှာအဲ့ရင်နဲ့ပဲပွားများမယ်ပရမသောမိမိရဲ့ကုသိုလ်မိမိရဲ့ဝေဝိဇ္ဇာကုသိုလ်ဒါနကုသိုလ်အဲ့ဒီဟာတွေကိုပြန်တွေးပြီးတော့မုဒိတာဖြစ်ပါတခုချင်းတခုချင်းပြန်တွေးအသေးစိတ်ပြန်တွေးတွေးပြီးတော့ပီတိဖြစ်အဲ့ဒါပီတိများများဖြစ်အောင်ဒီကြားထဲမှာစိတ်ပြန်လွင်သွားဆိုရင်လွင်သွားတဲ့စိတ်ကို register လုပ်လိုက်အတိတ်မှပြုတ်လိုက်စိတ်လွင်နေတယ်auto အတွေးတွေဝင်နေတယ်သူနဲ့ရမဖြစ်နဲ့တည်အောင်လာပဲတည်လိုက်ပြီးရင်ထွက်တဲ့ဝင်တက်စီပြန်လာပြီးတော့နောက်မုဒိတာပြန်ပွားပရမဆုံးမိမိရဲ့မုဒိတာဒုတိယကျတော့ဒီမိမိအတင်းတဲ့ကလုတ်ပေါခံဖက်တဲ့ရဲ့မုဒိတာလုတ်ပေါခံဖက်တဲ့အတူတူလုံရအောင်သူတို့လည်းသူတို့လည်းပါဝင်လို့သူတို့အင်အားရှိလို့အဲ့တူဦးချင်းတူဦးချင်းရဲ့ contribution တူဦးချင်းရဲ့ role တူဦးချင်းရဲ့ဝါဝိစာကုသိုလ်ဒါနာကုသိုလ်အဲ့ဒါတွေကိုတွေးပြီးတော့မုဒိတာဖြစ်ဖို့ပထမဆုံးကမိမိကိုဒုတိယကမိမိရဲ့အသင်ဝင်လို့ပေါ်ခံပဲတတိယကျတော့တခြားအသင်ကတခြားအသင်အလူတွေဝေဝိဇ္ဇာကုသိုလ်လုပ်တာဒါနာကုသိုလ်လုပ်တာတရားပွဲတွေလုပ်တာအဘိဓမ္မာဒီသင်္ကန်းတွေလုပ်တာတရားစခန်းတွေလုပ်တာအဲဟာကိုပြန်တွေးပြီးတော့မုဒိတာဖြစ်ဖို့ဒီမနက်၃ခုလုပ်မယ်ကဲအခုချမ်းစားပြီးတော့တရားထိုင်ကြမယ်နိုင်လေးပြေးပါဦးနိုင်ရောချိန်နေမဟုတ်နိုင်ဘူးနဲ့
မောပိုင်းမောပိုင်းဝင်လေထွက်လေချက်ချနနာရှူဆိုင်ပါခန္ဓာကိုယ်ကိုအာခန္ဓာကိုယ်ကိုတောက်မထားတဲ့ခန္ဓာကိုယ်ကိုဟိုလျှော့ထားပါအာလိုအပ်ရင်နိုင်ရခန္ဓာကိုယ်ပင်မနဲ့ထင်နိုင်ရမီပြီးတော့ထိုင်ပါမီပြီးတော့ထိုင်နိုင်တယ်မိနစ်30ထိုင်ကြမယ်